အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့ခေါင်းစဉ်လေးကတော့ငြိမ်သက်ခြင်းဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အပိုင်းငယ်29ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အပိုင်းငယ်29ငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့၏ငါ၏ငြိမ်သက်ခြင်းကိုသင်တို့အားငါပေး၏လောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်သင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနှင့်အာမင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အပိုင်းငယ်29ဟာဆိုရင်ခွဲခွာခြင်းအတွက်နှုတ်ဆက်စကားဖြစ်တော်လဲပူဆွေးမှုအတွက်မဟုတ်ဘဲနဲ့ညှော်လင်းချက်အတွက်ပြောထားတဲ့အကြောင်းအရာပဲဖြစ်ပါတယ်ငြိမ်သက်ခြင်းဆိုတဲ့အရာကခရစ်ယာန်များအတွက်တာမကလူသားတိုင်းနဲ့ဆိုင်တဲ့အစိတ်အပိုင်းအခန်းကဏ္ဍမှာပါဝင်ပါတယ်လောကကပေးတဲ့ငြိမ်သက်ခြင်းနဲ့ဘုရားကပေးတဲ့ငြိမ်သက်ခြင်းကလုံးဝခြားနာတာပဲဖြစ်ပါတယ်။ရှလုံလို့ခေါ်တဲ့ငြိမ်သက်ခြင်းကပြည့်စုံခြင်းအရာကိုပုံဆောင်ပြီးဘုရားသခင်နဲ့လူသားကြားမှာပြန်လည်တည်မြဲခြင်းပဲဖြစ်ပါတယ်။လောကကပေးတဲ့ငြိမ်သက်ခြင်းကအခြေအနေပေါ်မှာမူတည်ပြီးပတ်စံရှိမှကျမ်းမာမှအစဉ်ပြေမှလို့ထင်တတ်ကြပါတယ်။ကျွန်တော်တို့ပတ်စံရှိတိုင်းနဲ့ငြိမ်သက်ခြင်းမရှိတဲ့လူများစွာရှိပါတယ်။ကျမ်းမာနေတော့လဲငြိမ်သက်ခြင်းမရှိတဲ့လူမြောက်များစွာရှိကြပါတယ်။ဒါကြောင့်စစ်မှန်တဲ့ငြိမ်သက်ခြင်းဆိုတာကအခြေအနေပေါ်မူတည်တဲ့အရာတော့လုံးဝမဟုတ်ပါဘူး။ယေရှုခရစ်တော်ကိုမိမိရဲ့ကယ်တင်ပါရှင်အဖြစ်လက်ခံယုံကြည်တဲ့သူမှသာငြိမ်သက်ခြင်းကိုရရှိပိုင်ဆိုင်နိုင်တာပဲဖြစ်ပါတယ်။ဖိလိပ္ပိဩဝါဒစာအခန်းကြီး4အပိုင်းငယ်9မှာဒီလိုဖော်ပြထားပါတယ်။ဖိလိပ္ပိဩဝါဒစာအခန်းကြီး4အပိုင်းငယ်9ထို့သို့ပြုလျင်အဘယ်သူမျှကြံ၍မမီနိုင်သောဖျားသခင်၏ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့၏စိတ်နှလုံးတို့ကိုဆောင်မလိမ့်မည်။အာမင်။လောကဆိုတဲ့ပင်လယ်ပြင်ပေါ်ရဲ့လေငယ်လေးထဲမှာကျွန်တော်တို့ရှိတော်လေဘလောက်ပဲပုံတိုင်းထန်နေပါစေအိပ်ပျော်ရတဲ့အခွင့်နိုးရတဲ့အခွင့်ရှိမှာပဲဖြစ်ပါတယ်။ဒါကြောင့်ယေရှုခရစ်တော်အပေါ်မှာမိခိုအားထားပြီးစိုးရိမ်ပူပန်ခြင်းမရှိတဲ့အတ္တဟာဆိုရင်ငြိမ်သက်ခြင်းကိုရရှိပိုင်ဆိုင်နိုင်မှာပဲဖြစ်ပါတယ်။ယေရှုခရစ်တော်ကိုကျွန်တော်တို့ကနှုတ်ဖြင့်ဝန်ခံယုံတာမကနှလုံးသားဖြစ်ပါယုံကြည်ဝန်ခံမှုကအင်မတန်အရေးကြီးပါတယ်။ဒီနေ့ကျွန်တော်ပြောပြတဲ့နှုတ်ကပတ်တော်လေးအားဖြင့်ငြိမ်သက်ခြင်းကိုရရှိပိုင်ဆိုင်နိုင်ကြပါစေ။ယေရှုခရစ်တော်အထက်ထဲမှာကျွန်တော်တို့တလုံးတဝတဲ့ငြိမ်သက်ခြင်းချမ်းသာကိုရယူပိုင်ဆိုင်နိုင်တဲ့သူများဖြစ်နိုင်ကြပါစေ။